ပထမဆုံး evening in paris နဲ့နေရမယ်ပြီးတော့အေးဆက်ဆက်ဖြောတော်တော်လက်ကလေးကျွန်တော်ပခုံးပေါ်ကြာလာမယ်ကဲကျွန်တော်မယူရင်ဘသူယူမလဲဗျာမီးသူနဲ့ခဏလိုက်သွားလောက်ပြီးရင်အင်ဂျင်နဲ့မယ်နော်မီးကိုဘသူမှထိန်းချုပ်လို့မရဘူးခင်ဗျာမီးကိုကဲခြင်းမီးကိုမီကိုရန်စီရပဲခင်ဗျာရပါမီးဘာဖြစ်လို့ဥပါချစ်ပြီလို့မီးလဲပတ်သက်ချင်တာသူကမီးတို့အန်နေတယ်ရွှေတမြောင်ဆိုချုပ်မိကိုကြုံလို့လူရအောင်ကြတာအံ့ဩစရာမကောင်းမိရလှတယ်ရဲတယ်ရဲရောတယ်အဲ့တော့ကျုပ်ကအနိုင်ခံလိုက်ရတာကျွန်တော်အတွက်မိဟာပြုတ်ခွေကြလာတယ်တွေ့ရမယ်မိလောကကိုရွေးနေတယ်တနာစရာမိမိရလဲခင်ဗျာဒီလောက်သူ့အကြောင်းသိနေပြီဆိုတာဖြစ်အောင်ကြားလိုက်